โอเคอารมณ์เองว่าจะเซฟเกล่าชาแนลนี้จูสไลค์ไปได้อ่อทีนี้จะเราเปลี่ยนมาจากเราคิดแต่ตัวเราไปลุยมันเลยสุดเลยจำใช่ไหมอ่อจะเราอาทิตย์จะย่าเราเวนส์ดีบอกบอกทุกนี่ย่าเช่นไหนเลยมาจากไลฟ์เฟรดเดอร์เทียร์แต่คู่เช่นแบบท่าสิ่งที่วิดีโอมาจากเราไม่จี้อะไรด้วยเซมรีบอกอาทิตย์เช้าเลยจะเราเช่นแบบมาใช่ไหมอ่อเชื่อชื่อเปลี่ยนมาในสัปดาห์เนาะอ่อ choose your perfect guitar บอกเพราะฉะนั้น perfect กีตาร์เราเปลี่ยนขาใจกระเป๋าผมมาจะพิสูจน์ในกีตาร์สามชิ้นคุณเนี่ยเต้นต่อสองกีตาร์คุณเนี่ยเซนพิสูจน์คุณเนี่ยแต่งเพื่อใจสองกีตาร์ก็เอาตัวพิลุ choose your perfect กีตาร์เราจะมาพิจารณาไปเรื่อยๆสั่งเลยนะปัจจุบันเราใช้นี่เลยส่วนจะเราก็กาลาอยู่เลยบอกสายยาวเนี่ยจะเราอินโซโอจีไลเนี่ยกาลาเป็นยังใจเลยบอกเราจะเรานี่มากาลาเนี่ยอุปมาเปียร์ฮาบีเนี่ยยังเนี่ยไซมาเนี่ยไอ้ลูกเว้ยไซมวยว่าเนี่ยขาใจคู่ใจเนี่ยยังตะคู่ไอ้ยังช่วยไล่มาบ่เนาะพี่จะเราไซส์กูจีเนี่ยกูว่าไอ้มาเว้ยถ่ายทีมเนี่ยแล้วดาวมันพอเองคลีคณะคณะทัวร์แบบนั้นแต่พี่ว่าไลฟ์ช่วยสุดเลยหรือเปล่ามาเนาะไอ้มาถ่ายทีสุดสุดเองฟูไซก็ปูเส้นบีเลยคลีหรือคณะคณะทัวร์ยาหรือสุดเนาะไอ้จะเราเอชีเมย์กันฮาร์ดมิวทัวร์เวอร์ไซส์ตีได้ฮาร์ดมิวเส้นบีบ่เนาะกูเนี่ยพาร์ทเพสเนี่ยกันได้ไซส์ตะคู่ยี่บ่ะพี่ตัดเดียร์เช็คแต่เดี๋ยวฉันก็ดีไซน์บอกDragon เนี่ย Grand Auditorium ဆိုပြီးတော့ကျွန်တော်နောက်ခုပြပေးထားတယ်ဒါပေမဲ့ဒီကနေ့တော့အများကြီးရှိရပါတော့အဲ့တော့ Dragon ကျတော့ဒီလိုအဖုံးပြေအဖုံးပြေဆိုတော့ကျွန်တော်လိတွေတီးရှင်တဲ့လူတွေဆိုရင် default ကို Fred ရောက်ဖို့အတွက်ပင်မန်းတယ်ပေါ့နော်ပြီးတော့ Grand Auditorium က Fred အပြေမဟုတ်ဘူးဒီပုံမှာမြင်ရတိုင်းပေါ့နော်အဲ့တော့ Fred ဟိုအဲ့လိုအပြေမဟုတ်တဲ့အတွက်ကျွန်တော်လိတွေတီးဖို့အတွက်အဆင်ပြေပါအဲ့တော့ကျွန်တော်ဆိုင်ရောက်ပါကြီးအယောင်ကြီးတယ်ပြီးတော့ကိုယ်နဲ့တက်တော်တဲ့size ကြီးရဲ့ပြီးတော့ design ပေါ့เนาะအဲ့ကိုလေးတီးရှင်တာလားတော့မဟုတ် plugin တို့ return တို့အဲ့လိုတွေပဲတီးပါလားပေါ့เนาะအဲ့ဒါကြီးကြီးပေါ့เนาะပြီးရင်တော့နံပါတ်၄ချက် guitar လောက်ကိုအောက်ကန်လိုက်ပြီဟိုအယောင်လဲကြိုက်တယ် design လဲကြိုက်တယ် size လဲကိုယ်နဲ့အဆင်ပြေပေါ့เนาะအဲ့ဆိုရင်ကျွန်တော် guitar ကိုဆမ်းဖို့လုပ်ပြီပေါ့เนาะအဲ့တော့ပထမဆုံးဘယ်လိုဆမ်းလဲဆိုတော့ fret ပေါ့ fret ကကျွန်တော်ဒီဟာလေးရှိရဲ့မြင်ရမယ်အဲ့တော့ကျွန်တော်ဒီဟာလေးကို fret တစ်ခုချင်းစီကအတန်ထွက်လားမထွက်လားဆိုတော့ကျွန်တော်ဆမ်းပေါ့เนาะအဲ့တော့ကျွန်တော်ဘယ်လိုဆမ်းမလဲဆိုရင်1 2 3 4 10အဲ့လိုပေါ့နော်ဆိုအတန်အကုန်လုံးထွက်လာဆိုတဲ့ဟာလေးကိုကျွန်တော်တေချာဆမ်းမယ်အတန်ကတေတေချာမထွက်ဘူးဒီလိုလေးဖြစ်နေအဲ့လိုအတန်တွေထွက်နေကျွန်တော်မရွေးဖို့အတွက်အကြံပေးချင်ပါအဲ့တော့ fret တွေကဒီအနေဒီအဆုံးထိကျူတစ်ချောင်းချင်းစီကိုအကုန်လုံးစစ်မှာပေါ့နော်ပြီးရင်နောက်တစ်ချက်တော့နောက်တစ်ချက်တော့ tuning backs tuning backs ကတော့ဒီဘောကကျူးနီးတဲ့ဟာလေးပေါ့ပြောရင်tuning pass ကကောင်းလားမကောင်းလားဆက်ရမယ်။ကောင်းလားမကောင်းလားဆိုတော့ဘယ်လိုလဲဆိုတော့ကျွန်တော်လဲတဲ့ခါကျရင်အရန်ကြက်နေလား။တော့ဟိုအဆင်ပြေလားပေါ့နော်လဲလို့။အရန်ကြက်နေရင်ကျွန်တော်ဟိုမဝယ်ဖို့အတွက် recommend လုပ်ရှင်တယ်။ဘာလို့လဲဆိုရင် tuning pass ကအရန်ကြက်နေကျွန်တော်ကျူးညီးတဲ့ခါကျရင်ဟိုဆက်ရတော်တော်အားတင်းထားတဲ့အကျူးမပြအောင်ပေါ့နော်။အဲ့လိုဖြစ်နေတာမလို့ပြီးရင် tuning pass မကောင်းရင် tuning stability ပေါ့ကျွန်တော်ကျိုးရဲ့ပြောရမလဲ။ဟိုမှာတင်းရင်နဲ့ကျိုးကျော်သွားတာအဲ့လိုဒီမဖြစ်အောင်tuning pass ကောင်းတဲ့ဟာကကောက်ဝယ်ပြီးရပါတော့အဲ့တော့ပထမဆုံး fret စီအကုန်လုံးအတန်ထွက်လာမထွက်လာစစ်မယ်ပြီးတော့ဒီ tuning pass ကိုစစ်မယ်ပေါ့နော်ပြီးရင်တတိယချက်က truss rod ပေါ့ truss rod ကတော့ guitar ဒီအထက်မှာရှိတဲ့အချောင်းပေါ့နော်အဲ့ဒီအချောင်းကဘာလို့ပြောဆိုရင်ကျွန်တော်ရာသီဥတုတန်းကြောင့်ဖြစ်ဖြစ်အဲ့လို fret စီကွေးသွားတဲ့ခါတော့ကောက်သွားတဲ့ခါလို့ရှိရင်အဲ့ဒီ truss rod ရှိရင်အဲ့ဒီ air key နဲ့လက်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ချိန်လို့ရတယ်ပေါ့နော်အဲ့ truss rod မရှိတဲ့ခါကျရင်ကျွန်တော်ပြန်ချိန်လို့မရတဲ့ခါကျရင်ဟိုဂီတာကဟိုကျွန်တော်တုံးလို့မရပဲဖြစ်တတ်တယ်ဘာလို့တော့တတိယချက်က thrust rod ကိုစစ်ပါနော်ပြီးရင်စတုထချက်စတုထချက်ကတော့ခုနဲ့တက်တော်လားမတက်တော်လားဘာလို့ string action string action ကဘာလဲဆိုရင်ကျွန်တော်ဒီ fret board ပေါ်ကနေကျိုးနဲ့အကွာဝေးပေါ့အဲ့ဒီ fret board ပေါ်ကကျိုးနဲ့အကွာဝေးကခုနဲ့အဆင်ပြေလားအရန်မြင့်နေလားတော့အရန်နှိပ်နေလားပေါ့အော်ဟိုနံပါတ်တွေဘာတွေနဲ့ပြောရင်တော့အရန်ရှုပ်ပါလိမ့်မယ်အဲ့တော့ကျွန်တော်ပြောချင်တာဆိုင်မှာရောက်ရင်တွားသိကြည့်ကိုယ်နဲ့အဆင်ပြေတဲ့ကျိုးအမြင့်လောက်ဆိုရင်ယူပေါ့နော်ကိုယ်နဲ့အဆင်မပြေဘူးအရန်မြင့်နေဆိုရင်အရန်နိုင်နေဆိုရင်မယူဖို့ကျွန်တော် recommend လုပ်ခြင်းနဲ့ပြီးနောက်တစ်ချက်သွားကြည့်အောင်နောက်တစ်ချက် neck width ပေါ့ neck width ဆိုတာကျွန်တော်ဒီတလျှောက်လို့ပေါ့ဒီတရှိတလျှောက်လို့ပြီးအနောက်အဝိုက်ပေါ့နော်အဲ့တော့တချို့ guitar ကြတော့ဒီအနောက်ကဟာရအလုံးကြီးအရန်ကြီးနေတဲ့ဟာရှိရဲအဲ့ဒီခါကျရင်လက်ရောက်ဖို့အတွက်ကခက်တယ်ပေါ့နော်အဲ့လိုလက်ကဂိုင်းဖို့အတွက်ခက်တယ်ဟိုလက်တွေတွားဖို့အတွက်လိကြီးပဲတီးဖို့အတွက်ခက်တယ်ရှိတယ်ပေါ့နော်အဲ့တော့အဲ့ဒီဟာလဲကျွန်တော်ဘလောက်ကနေဘလောက်အတွင်းရှိရမယ်လို့မတတ်မှန်ရှိဘူးဟို
တက်မှတ်တာတဲ့ဟိုကိုဟာကိုစမ်းကြည့်ကြည့်ပေါ့နော်ကိုဒီလိုအစဉ်ပြေအာရက်ယူပေါ့ကိုဒီလိုအစဉ်ပြေတဲ့ခါကျရင်တခြားတစ်လောက်ယူဖို့ကျွန်တော်အကြံပေးခြင်းတယ်အဲ့တော့ကျွန်တော်ငါးချက်မြောက်လေးရှိလာပြီစမ်းတဲ့ခါမှာပထမတစ်ခုက fresh စီအတန်ထွက်လာဖက်လာစမ်းတယ် junior pack စမ်းတယ်အာပြီးတော့ကျွန်တော်ပါစမ်းလေးလဲ string height ပေါ့ကျိုးကနေဒီဟာအမြင့်စမ်းတယ်ပြီးတော့အာ neck width ဆိုတဲ့ဟာလေးစမ်းတယ်ပေါ့နော်ပြီးနောက်တစ်ချက်သွားကြည့်အောင်နောက်တစ်ချက်ပါစမ်း bridge ပေါ့bridge ကကြတော့ကျွန်တော်ဒီဟာလေးကဘာလို့စင်လဲဆိုရင်ကျွန်တော်တချို့ဂီတာတွေမှာကျွန်တော် core teacher မကတ်ထားတာရှိရပါတော့core teacher မကတ်ဘဲနဲ့ bridge အနောက်ကဟနေတဲ့ဟာတွေရှိရဲအဲ့တော့အဲ့လိုဖြစ်တဲ့ခါကျရင်နောက်အာ bridge တစ်ခုလုံးပြုတ်ထွက်သွားတဲ့ခါကျရင်ကျွန်တော်လဲဖို့အတွက်အခက်အခဲဖြစ်ပါလိမ့်မယ်အဲ့တော့ bridge ကို core teacher ကတ်ထားလားမကတ်ထားလားဆိုတဲ့ဟာကိုစစ်ဖို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့နောက်တစ်ချက်သွားကြည့်အောင်နောက်တစ်ချက်က intonation ပေါ့အဲ့ဒါပါဆိုရင်ကျွန်တော်ဒီတိုင်းရိုးရိုးဒီလိုတီးလိုက်တဲ့ဟာနဲ့ဆက်နှက်ွက်မှာတီးလိုက်တဲ့ဟာအဲဆက်နှက်ွက်မှာတီးလိုက်တဲ့ဟာအတန်ချင်းတူလာပါကျွန်တော်ဟိုကျူနာတက်ပြီးဖြစ်ဖြစ်ဟို application နဲ့ဖြစ်ဖြစ်ကျူးညီးတဲ့ဟာပေါ့နော်လောက်ကြည့်လိုက်ကျွန်တော်အဲရိုးရိုးလော့ကျူနဲ့ဆက်နှက်ွက်တီးတဲ့ဟာနဲ့အတန်ချင်းတူလာပါနော်အာရိုးရိုးလော့ကျူမှာတော့အစိမ့်ပြအနေနဲ့အစိမ့်ပြဆိုတော့ကျူးညီးတယ်လို့ပြနေတယ်ဒါပေမဲ့ဆက်နှက်ွက်မှာတီးလိုက်ခါကျရင်နည်းနည်းကျော်သွားတာနည်းနည်းလျော့သွားတာလို့ဆိုရင်ကျွန်တော်ဒီဖက်တွေမှာအာကော့တွေလာတည်ရင်ပဲဖြစ်ဖြစ်လီလာတည်ရင်ဖြစ်ဖြစ်ကျိုးရော့နေတယ်ဆိုတော့ခံစားချက်မျိုးကိုပြီးမှဖြစ်လို့ကျွန်တော်တခြားတစ်လုံးကိုယူဖို့အကြံပေးချင်ပါတယ်အဲ့တော့ဒါပဲ conclusion အနေနဲ့ဆိုရင်ကျွန်တော်အချက်၄ချက်လို့ရတယ်ဂီတာဝယ်ဖို့ပထမတစ်ချက်ကအယောင်ရွေးမယ်ပြီးတော့ကိုယ်နဲ့တက်တော့ size ရွေးမယ်ပြီးတော့ design ရွေးမယ်အာဘယ်ပုံစံမျိုးကြိုက်လဲပေါ့ပြီးတော့ကျွန်တော်စစ်ဆေးဖို့အတွက်အချိန်ရပြီပေါ့နော်စစ်ဆေးဖို့အတွက်ဆိုရင် fret တွေစစ်ဆေးမယ် tuning pack တွေစစ်ဆေးမယ်ပြီးတော့stress raw ပေါ့ဒီ guitar အောင်အထဲမှာရှိတဲ့အချောင်းပေါ့နော်အဲ့ဒီအချောင်းကပါလားမပါလားဆိုတာစစ်ဆေးမယ်မပါလားပါလားသိချင်တော့ size ရှင်ပြီးလိုက်ပေါ့နော်စစ်ဆေးမယ်ပြီးတော့ string action ကျော်ကျိုးအနေနဲ့အမြင့်ပေါ့အနေအမြင့်ဆိုတာလည်းဒီ fretboard ပေါ်ကနေဒီကျိုးကိုဘယ်လောက်ထိမြင့်လဲဆိုတဲ့ဟာကစစ်ဆေးမယ်ပြီးတော့ neck width ပေါ့neck ရဲ့အကျယ်ကိုစစ်ဆေးမယ်ပြီးတော့ bridge ဒီ our bridge ကိုစစ်ဆေးမယ်ပြီးတော့နောက်ဆုံးအနေနဲ့ intonation ပေါ့လော့ကျိုးအတန်နဲ့ကျော်ဆက်နှက်ကွက်အတန်နဲ့အတန်ချင်းတူလားဆိုတဲ့ဟာကိုစစ်ဆေးမယ်အဲ့မဲ့ကျွန်တော်ပြောရတဲ့ဟာတွေကအကောင့်တွေပဲပေါ့နော်အဲ့တော့အကောင့်တွေပဲဆိုတာဟိုဂီတာအကောင့်တစ်ခုမှရှိတဲ့ဟာတွေပေါ့နော်ဒါပေမဲ့ကိုကဝယ်စင်တာတော့3000လောက်ဟိုစရင်းစင်တယ်ပေါ့နော်စဝယ်စင်တယ်အမဂီတာကိုဒါပေမဲ့အဲ့3000ဒံလောက်မှကျွန်တော် Trust Rock ပါလာလို့ဟိုပြီးတော့ဘယ်လိုပြောမလဲ Tuning Pack စအဲ့လိုအကောင့်စားရလာလို့ဆိုရင်ဆိုင်းရှာရိုက်ထုတ်နိုင်မယ်ဘာလို့ဆိုရင်ဒီမှာ2 press နဲ့သူရဲ့ performance ဆိုရအောင်ပါဒါပေမဲ့ကျွန်တော်အရင်ကြီးမျှော်လင့်တော့မရဘူးပေါ့နော်အဲ့တော့ဂီတာမွေခင်ကြရင်အဲ့ဒါလေးစစ်ဖို့အတွက်ကျွန်တော်အကြံပေးချင်တယ်ဗီဒီယိုလည်းတော်တော်ရှိသွားရေးကျွန်တော်လည်းတော်တော်များများကြီးပြိုပြီးတော့အားချောက်နေပြီအဲ့တော့နောက်မှတွေ့ရအောင်